ပိတ်သည်အားလုံးပဲမင်္ဂလာပါဗျကျွန်တော်ရဲ့ Snow White Channel ကနေပြီးတော့ပိတ်သည်အားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှလည်းကျွန်တော်ရဲ့ Channel လေးကနေတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့ဆရာအားကစော်ရေးသားထားတဲ့စုံဒီကြီးဥပဒါနဲ့ရေထဲကပန်းတပွင့်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။တင်ဆက်မှုလေးကိုမစခင်မှာပိတ်သည်ဒီကကျွန်တော်ရဲ့ Channel လေးကို Like and Subscribe လုပ်ထားပြီးတော့တင်သမားတွေကိုသိနိုင်အောင်လို့ဘေးနားက Notify Bell လေးကိုလည်းနှိပ်ထားပေးကြပါအောင်ဗျ။ကဲဒါဆိုရင်တော့တင်ဆက်မှုလေးကိုစလိုက်ကြရအောင်ဗျာအသားရီလက်တဲ့နော်ယူကြအောင်မလားအသားကောင်းအသားလက်ရှော့ရှော့ပေါ့ပေါ့လေးပေးအောင်ပါတော့မိန်းကလေးတယောက်ရွာလေလန်းကနေခံတောင်းရက်ပြီးတော့ပေါ်ဟင်းရင်လာတယ်ဗျာအချိန်ကတော့နေရင်ကြောင်တောင်ကြီးရဲ့အကိုကြီးတို့ရာခင်းကျဲတာကိုကျုပ်ကလိုက်မသွားဘဲနေခဲ့တာဟုတ်ဗျာအိမ်မှာတော့ဘသူမှလည်းမရှိဘူးဗျာညီမနှစ်ယောက်ကလည်းဘယ်သွားကြမှမသိဘူးအဖေကတော့ထုံးစံတိုင်းရွာပတ်တယ်ပေါ့ဗျာဆောင်းဆိုပြီးမှလည်းနေခင်းကတိတ်ပူတာဗျအဲ့ဒီခံတောင်းရထားတဲ့မိန်းကလေးကကျုပ်တို့အိမ်ရှိမှရှက်တယ်ကျုပ်ကမြင်တော့အကိုလေးအမေသားอยู่ပါဦးနော်ကျုပ်လည်းအယောင်ယောင်အမားမားနဲ့ခေါင်းငိတ်လိုက်တော့တယ်ဗျဒီတော့မိန်းကလေးကခြံတကားကိုအသာတော့ဖဲ့ပြီးဝင်လာတယ်ကျုံလည်းပြီးသွားလိုက်ပြီးတော့သူ့လက်ထဲကတောင်းကိုဆွဲယူပြီးအိမ်ရိတ်ထဲမှာချလိုက်တာပေါ့ဗျာမေးဒီမှာအမဲသားလာရောက်နေတဲ့ဝယ်လိုက်ပါဦးဗျာကျုံတော်မှအမေကအိမ်နောက်ဘက်ကနေပြေးထွက်လာတယ်ဟဲ့လက်ကောင်အိမ်မှာဟင်းစားတွေလည်းရှိသားနဲ့အဲ့ဒီမေးလေးကပြုံးပြရင်ယူပါထုံးရဲ့အသားတွေကလက်ပါတယ်ကျုံလျှော့လေးလျှော့ပေးပါမယ်တော့အမေကအရင်မင်းကြီးရှင်မောင်စောင်းချောက်ထိုင်လိုက်တော့မင်းကြီးကခံတောင်းကိုအုပ်ထားတဲ့ပစိုးစားကိုဖယ်လိုက်တယ်ဗျ။အထဲမှာအမေသားတွေကလက်ပြီးတော့ရဲနေရပဲဗျ။အမေကအသားကိုကြည့်ပြီးတော့ခေါင်းငိတ်တယ်။အသားကတော့ကောင်းသားပဲ။ဒါနဲ့ညို့ငါမတွေ့ဘူးပါဘူး။ဘယ်ကလာရောက်တာလဲ။ပြီးတော့ရဟိုဘက်လဲလန်းကွာကလာရောက်တာပါတော့။ကျုံလေးထိုင်ချရင်းနဲ့ဟာဗျာလဲလဲကွာဆိုတော့တိတ်ဝေးရပဲဗျာဒီအထိအတော်ရှောက်ရမှာပဲဟုတ်ပါတယ်ကိုလေးအရင်ကတော့ပေတော့ရွာလောက်နဲ့တင်အသားကုန်နေအခုကတော့ပေတော့ရွာမှာလည်းတိတ်မစားကြတော့လို့ဒီဘက်ရွာကိုဆက်လျှောက်လာတာပါအမေကတနာတတ်တဲ့စိတ်ကံရှိတာကိုဗျာဟဲဝေးရလာရတာပဲအသားတွေလည်းအများကြီးကြံသေးရဲ့မပူပါနဲ့အတော်လေးအသားတွေယူမင်းကျန်တာတွေကိုလည်းအတော်တို့အမျိုးတွေကြားရင်ကူရောင်းပြလိုက်မယ်ငါတို့မှဟုတ်ပြီလားဝမ်းသာပါလေတော်လေးရဲ့အဲ့ဒီမိန်းကလေးအမေအတွက်အမဲသားတွေချိန်တွယ်ပြီးနေတော့ကျုပ်ကဘေးကနေထိုင်ကြည့်ရင်စိတ်ထဲတစ်မျိုးကြီးဖြစ်လာတယ်ဗျာကျုပ်ရင်တွေခုန်လာတယ်လို့ပဲဗျာဒါနဲ့ငါ့မနာမည်ကဘာတဲ့ပန်းညိုပါရှင်ပန်းညိုတွေလားကျုပ်လည်းရေရွလိုက်မိတယ်ဗျနာမည်နဲ့လူနေကတော့အန်ကိုက်ပါပဲပန်းညိုဆိုတဲ့အတိုင်းအသားကညိုညိုလေးဗျကိုလုံးကိုပေါတောင်းတော့တင်းနေတဲ့ရုပ်ရည်ကလည်းရွာကကောင်းတော်ကန်ရုပ်ရည်ထက်မသားချင်နေမင်းညော့တော့မညော့ဘူးဗျချုံပြောရရင်တော့မိမကျော်တရားပေါ့ဗျအမေကပန်းညိုကိုကြည့်ရင်ငါတူမရဲ့ညီးရုပ်ညီးရည်နဲ့တရွာနဲ့တရွာကြားတယောက်တည်းသွားနေရသလားရွာဆက်ကလည်းကျဲပါပြီနဲ့မတော်တဲ့သူနဲ့တွားတွေ့လို့ကတော့ညီဘဝရေတိမ်ညစ်သွားမယ်ဟဲ့ငါအကောင်းပြောတာမတတ်နိုင်ဘူးလေအတော်ရဲ့တဝမ်းတစ်ခါလည်းရှိသေးတာပဲကိုနောက်ပြီးတော့ပန်းညိုကလည်းလူလို့မဟုတ်ပါဘူးကလေးတယောက်အမိပါကလေးတယောက်အမိဆိုလို့ကြုံနေလန့်သွားတာပဲဗျဘယ်နဲ့အသက်ကရှိလာမှကြုံနေရွယ်တူလောက်ကိုဗျမေကမျက်နှာကိုစူပုတ်လိုက်ပြီးဒါဆိုရင်တော့နေလင်ကိုအပြစ်တင်ရတော့မှာပဲဘဲ့နဲ့အေးမိမနဲ့ကလေးကိုလှုပ်မကြွေးဘူးသူကဘာလုပ်နေတယ်လဲပန်းညိုမျက်နှာကလေးညှိုးသွားတယ်ဗျသူကတည်တော့ပါပြီအတော်သုံးနှစ်လောက်တော့ကြော်ပါပြီဒီတော့မှအမေမျက်နှာပြောင်းသွားတယ်ဟေးငငယ်ရွေးနေမဟုတ်ဆိုးမှဖြစ်ရရှာတာပါလားရွှေရ
ဒါအမေသားဘူးအမေကပြောပြီးတော့သူ့ကိုလှည့်ကြည့်ရေးပြဟဲ့လက်ကောင်ဒီမှာပန်းညိုကိုရွာထဲကအမေသားဝယ်လေးရှိတဲ့ဘာကြီးပူတို့အကြီးပြုံးတို့အိမ်ကိုသွားဆက်ပေးလိုက်စမ်းပါတို့ရောကိုမျက်စိတန်ငယ်နားတန်ငယ်နဲ့ဈေးလာရောက်နေသူပဲအေးငါကကူညီရမှာပေါ့အမေပြောတာနဲ့ကြုံနေခံတော့ကိုဆွေကနေကောက်ပြီးချမ်းပြီးသားပဲဗျာပြီးရနဲ့ပန်းညိုရဲ့အရှိကနေပြီးဥဆောင်ထွက်ခဲ့တာပေါ့ထွက်လာရင်းနဲ့လမ်းမှာလဲစကားပြောပြကြတာပေါ့ဗျာတို့တို့ရောကိုနောက်ဆိုမကြမ်းကြလာရောက်တော့ပန်းညိုဟောတာနဲ့ပန်းညိုတက်ကဘလောက်ရှိပြီလဲ23ပါကျုပ်ကလည်း22နှစ်ကျော်လို့23နှစ်ရောက်နေပြီလေဗျအသက်ရွယ်ကတော့မတိမ်မရိပ်ပေါ့ဒါနဲ့ကလေးကရောဘယ်ရွယ်တုံးညဖန်းညိုအသက်15နှစ်ကျော်16နှစ်လောက်မှာပဲအိမ်တော်ကြရင်ကလေးကအိမ်တော်တက်တဲ့နေ့မှာမွေးရဆိုတော့အခုဆိုရင်6နှစ်ကျော်9နှစ်ဒီပါပါဟောဖန်းညိုမျက်နှာကမတမယာဖြစ်သွားတာနဲ့ကျုပ်လည်းဆက်မပြောပြတော့ပါဘူးဗျာ။ဒါနဲ့ပဲရွာရဲအမဲသားကြိုက်ကြတဲ့ဘာကြီးပူတို့အသားစုရှေကြိုက်တဲ့အကြီးပြုံးတို့အိမ်တွေကိုဆက်ပေးလိုက်တော့ပန်းညိုပါတဲ့အသားတွေတွေအကုန်လုံး나이ဝက်မကြခင်မှာပဲကုံသွားပါရောလားဗျာ။ဒါနဲ့ကျုပ်လေပန်းညိုရဲ့တောင်းကလေးပိုက်ပြီးတော့ရွာထိတ်ကိုလိုက်ပို့ပေးလိုက်တယ်ဗျာ။ကျမရဲ့တောင်းကျမကိုပြန်ပေးပါရှင်။တလောက်တော့ကျမပြေးနိုင်ပါ रे ကျုပ်စီကတောင်းလို့ကိုသူရအောင်ပြန်သေးတယ်ဗျရွာလေမက်ကစီဆန်ရှိကိုရောက်တော့ဖန်းညိုကမတ်တရပြီးတစ်ချက်ကြည့်ရပြီးတော့မရွေးမုံနေဝင်ဝင်တယ်ဗျပြီးတော့စားလေးမစားဘဲတိန်ထားလိုက်တယ်ဖန်းညိုမစားဘူးလားဖန်းညိုကခေါင်းခါလိုက်ပြီးတော့ဒါအတွက်ဝေးတာပါဒါဈေးရောက်ပြန်ရင်မုံမြော်နေကြလေကျုပ်ဖြစ်ဘေးကနေကြည့်ပြီးစိတ်တော်မကောင်းပါဘူးဗျာဒီအချိန်မှာပဲရွာထိတ်နားမှာလှဲတစီတွားနေတယ်ဗျာကျုပ်လည်းမေးကြည့်တာပေါ့ဗျာကိုသားကြီးဘယ်လဲဗျာဘီတော့ရွာပဲစဘာသွားတိုင်းလို့ဟေးဟာဒါဖြင့်လမ်းကြုံတာပဲဗျာဟောရီယာဘန်းကိုခေါ်သွားပါလားကျုပ်တို့တော်မှာတော့တီတီမတီတီလဲကြုံဆိုရင်တားစီလို့ရတယ်ဗျာအများအပြားကတော့လှဲလို့ရင်ခေါ်ကြတာကြီးပါပဲကျန်တဲ့ကိုသားကြီးလေးပန်းညိုကိုခေါ်သွားတာပေါ့ပန်းညိုကလဲနောက်ပြီးမှတင်မလွဲထိုင်ရင်းနဲ့တောင်းကလေးကိုပိုက်သွားရှာလေလဲတော်ဝီဝီရောက်မှကျေးဇူးတင်ပါတယ်ရှင်အဲဒီလိုပြောပြီးတော့ကျုပ်ကိုလက်ပြမလို့လှုပ်တယ်ဗျဒါပေမဲ့ရှက်လို့ထင်ပါရဲ့ဗျလက်ကိုပြန်ချပြီးတော့ခေါင်းကိုက်ဆိုင်ချရင်းလိုက်သွားရတာပါပဲကျုပ်လည်းဖုံးတထောင်းတောင်းနဲ့ထွက်သွားတဲ့လဲကြီးကိုမျက်စိတဆုံးကြည့်နေရင်ပန်းညိုရဲ့မင်းဘဝကလည်းတနာစီရပါလားနောက်တနေ့တော့ပန်းညိုလာမလားဆိုပြီးကျုပ်စောင့်နေမိလေဗျရာခင်းလေးကလည်းမစင်းလို့မဖြစ်ဘူးဆိုတော့စင်းနေရတယ်ဒါပေမဲ့ရွာဝင်လမ်းကိုပဲငေးပြီးကြည့်နေမိတယ်မင်းလေးတယောက်မြင်ရင်ပဲပန်းညိုများဟုန်တုန်းလို့ဆိုပြီးကြည့်နေမိတာပေါ့ဗျာရှာလောက်တာကလေလောက်တာလောက်မပင်ပန်းမှုဆိုတော့နေရေးတမင်စားတော့ပြီးရင်အားသွားပြီဗျကျုပ်လေရာခင်းထဲကနေတက်ခဲ့ပြီးတော့ရွာထိတ်တစ်ပင်ရဲအောင်မှခြိုင်ပြီးလမ်းမကြီးကိုညှော်နေရပါဗျာရာဒီလူကလည်းပူတလားမပြောပါနဲ့ရွာလမ်းမကြီးခံလန်းလန်းမှာတန်လျက်တည်ထနေတာများရေပြီလားပါပဲဗျာငေးလာကြည့်လားကွာအတန်ကြားလို့လှည့်ကြည့်ပြီးတော့ဥပဒါဖြစ်နေတယ်ဗျဥပဒါကကျုပ်ထိုင်နေတဲ့တင်းပြေစုံကြီးဘေးနားမှာဝင်ထိုင်နေဗျအနားမှာလေကိုကိုမင်းကြီးရှိတော့အရေးကအေးနေတာပေါ့မင်းကြည့်ရတာဒီအတိုင်းထိုင်နေရတဲ့မတူဘူးတရားရောက်ကိုမျောနေလိုပဲလက်ကောင်ကျုပ်လေကောင်းမင်းကြီးပြလိုက်တယ်အမေသားလာရောက်နေကောင်းမလေးကိုမလားဥပဒါပြောတော့သူ့ပြင်အံ့ဩသွားတာပဲဗျဥပဒါဘလိုလိုပြီးတော့ပြည်တာလေဗျမင်းကမင်းတို့ကတွေးလိုက်ပါလေကွာဟိုကတော့ဒီတန်းရိုးရိုးတန်းတန်းမရိုးတာကမင်းမင်းရဲ့ကြည့်ပြီးကိုငါကြည့်လိုက်ကလေးက
ဒီကဝါလေးအပေါ်စိတ်ညှို့နေတယ်ဆိုတာငါသိတယ်။မင်းသူ့ကိုချစ်နေရတာ။တုတ်ခေါင်းခါမိလိုက်တယ်။အမှန်တော့ကြုံရင်လည်းဘာဖြစ်နေမှန်းကိုမသိဘူးဗျာ။ကြုံလေမသိဘူးပါလား။ဒါပေမဲ့သူ့မျက်နှာကိုမြင်လိုက်ရတဲ့အချိန်မှာကြုံရင်လည်းပြောမပြတတ်အောင်ခံစားရတယ်။နောက်တော့သူ့အကြောင်းကိုသိလိုက်တဲ့အချိန်မှာသူ့ကိုပို့ပြီးတနာမိသွားတယ်ဗျာ။အဲ့ဒါကအချစ်လားဆိုတာတော့ကျုပ်လည်းမသိပါဘူးဗျာ။ဦးမသားကကွန်ကြိုးရီတက်နေတဲ့သွားရီပေါ်အောင်ပြုံးရင်းအဲ့ဒါအချစ်ပေါ်ကွာ။အစာကတော့တနာနောက်တော့ချစ်သွားတနာချစ်ပေါ်ကွာ။မိုင်းတွင်ရဲ့ကျုပ်ကိုဦးမသားကကြည်ရင်းစောင့်မနေပါနဲ့ကွာ။မင်းကောင်းမလေးမလာပါဘူးကွာ။နေဘူးရဲ့ကြာကြာကြည့်နေနဲ့တော်ကြာမျက်စိတိမ်ဆွဲနေလို့ငငယ်ရွေးနဲ့ကန်းနေုံပဲ။ဦးမသားကတင်းကုတ်ပေါ်ကနေထပြီးတော့သူ့ပစိုးပင်ကိုဖုတ်ဖက်ခါလိုက်ပြီးနောက်တော့သူ့လွယ်ရည်ထဲလက်လိုက်ပြီးတော့တကြားလုံးနေထုတ်ပြီးတယ်ဗျာကျုပ်လည်းတကြားလုံးနေလှမ်းယူလိုက်တာပေါ့ဗျာမက်ကဇီဆိုင်ရှိကဖြတ်တော့ငါလေးစားချင်တာနဲ့ဝယ်လာတာပဲဒါပေမဲ့တကြားလုံးကချိုလုံးနေကွာငါမကြိုက်ပါဘူးဟုတ်ဗျာတကြားလုံးချိုတာစမ်းသလားဦးမသားကကြောက်ပခုံးကိုပုတ်ရင်းပြန်တော့ဟေးဟိုကမလာတော့ဦးထင်ပါဦးမသားထွက်သွားတော့ကျုပ်ရင်းတကြားလုံးလေးကိုကြည်နေမိတယ်ကျုပ်တို့ခေတ်ကတကြားလုံးဆိုတာကစီစိန်ဆက်ကူနဲ့ထုတ်ထားတဲ့တကြားလုံးနီးနီးဝါဝါလေးပဲဗျကျုပ်လည်းမစားချင်သေးတာနဲ့အင်းကြီးအိတ်ကဲကျဲထည့်ပြီးတော့တင်းကုတ်ပေါ်ကနေထလိုက်တယ်ဟင်းလေဒီနေ့မလာတော့ဦးထင်ပါလေဒါနေပင်အိမ်ပြန်ခဲ့တာပေါ့ဗျာ။ခြံနှကားကိုဖွင့်ဝင်လိုက်တာနဲ့အိမ်ထဲမှာမိန်းကလေးတယောက်ကထိုင်နေတယ်ဗျာ။ကျုပ်လည်းသူ့မျက်နှာကိုမြင်ပြီးပျော်လိုက်တာပျော်မနေပါနဲ့တော့။ပန်းညိုအိမ်မှာပန်းညိုတယောက်တည်းဗျာ။ကျုပ်လည်းအမြဲဝင်သွားလိုက်တယ်။ဘယ်ကနေဘလို့လို့ပြီးတော့ရောက်နေရလဲ။ကျုပ်တို့ပန်းညိုကိုရွာထိတ်မှမတွေ့မိပါဘူးဗျာ။ဟုတ်တယ်ကိုလေပေတော့ရွာဘက်ကလာပြီမဲ့အင်းတိုင်းလမ်းကနေဖြတ်လာတာမလို့ရွာဝင်လမ်းကမဝင်ခဲ့တာအင်းတိုင်းတော့ဆိုတာတော်ရုံလူမသွားရဘူးပန်းညိုရဲ့အနေရင်များပါတယ်ပန်းညိုကတော့ဘာကူမှမကြောက်တော့ပါဘူးလူပဲဖြစ်ဖြစ်ပရဲပဲဖြစ်ဖြစ်ဘာကူမှမကြောက်ဘူးပန်းညိုမှဓာပါပါတယ်ပန်းညိုကဒူလေထားတဲ့လွယ်ရည်လေးကိုလက်လိုက်ပြတယ်ဗျ။ဩပန်းညိုရဲ့ယောက်ျားသားတစ်ယောက်ကိုပန်းညိုအဲ့ဒီဓာကလေးနဲ့နိုင်မယ်ထင်လို့လား။ပန်းညိုကိုအတင်းကရောဗလကာရလှုပ်ပြီးပါတယ်။ပန်းညိုဘလို့လှုပ်လဲ။မနိုင်လို့ရှိရင်ပန်းညိုကိုယ့်လေပင်ကိုလှီးလိုက်မှာပေါ့။ကျုပ်တောင်အံ့ဩသွားတယ်။ပန်းညိုကမိန်းကလေးဆိုပြီးမဲ့တတ်တီရောတိတ်ရှိရပါဗျာ။မကြပါဘူးအမေကနှအိမ်ကျော်ကအမျိုးရင်းနဲ့ဝင်လာတယ်အမေလာတော့ပန်းညိုလေးမအားတော့ပါဘူးဗျာအမေသားတွေကိုချိန်ထွေပြီးတော့ပိုင်းဖြတ်နေတယ်ရဲ့အမေသားတွေအကုန်လုံးဒီပါကုံသွားပြီးတော့အမေသားလေးတစ်ပိုင်းပဲကြံတော့ရင်ပန်းညိုကအမေကိုလှမ်းပေးပြီးတော့ဒါလေးကအတော်တို့အတွက်လက်ဆောင်ခြံထားတာပါဟိုငါ့တူမကလည်းအတော်တော့ငါတို့မကြီးစီကဝယ်ပြီးသားလေမလိုပါဘူးယူပါတော့ရေအတော်တို့အားနာလို့ပါအေးပါဟဲ့လည်းကောင်ပုတ်သေးကနေစနေပြီးချင်ပေးလိုက်ရမှာကွယ်သူများပစ္စည်းတော့အလက်ကမလိုချင်ပါဘူးကျုံလေးအမိခိုင်းတဲ့အတိုင်းစနေပြီးချင်ပေးလိုက်တာပေါ့ဗျာပြီးတော့ထုံးစံအတိုင်းပန်းညိုကိုလိုက်ပို့လိုက်တယ်ဒီနေ့တော့လှဲကြုံမရှိတော့ဘူးဆိုတော့ပန်းညိုကိုဇရက်ပြက်ဒီနာအထိလိုက်ပို့ပေးတာပေါ့ဗျာ။ရွာလူတွေကတော့ကျုံနဲ့ပန်းညိုကိုကွက်ကြည့်ကွက်ကြည့်ရဲဗျာ။ပြန်မတော့အကိုလေးဒီလောက်ဒီလိုက်ပို့စရာမလိုပါဘူး။ရပါတယ်ပန်းညို။ပန်းညိုအတွက်အနောက်ရှက်ဖြစ်သွားလို့လား။ပန်းညိုကခေါင်းခါရင်အကိုလေးအတွက်နှိမ့်နာသွားမှစိုးလို့ပါ။တကယ်တော့ပန်းညိုကအမဲသားရောက်နေဈေးတဲ့ပြီးတော့မုတ်ဆိုးမှကလေးတယောက်မေမလား။ဟုတ်ဗျာ။
จ้าด้วยตัวพ่อมามาที่ไข่ป่าวเจ้าก็ตัวแป้งอยู่กูช่วยอยู่ตัวกูยี่ปีอ่ะป่ะแป้งอยู่ก็ต้องกันเลยอยู่ปีเพียงทั่วตัวไม่เอาเลยมาเจ้าเลยไอ้เท่าก็จะจ้าเลยนี่กูตัดที่ยาตัวนี้จากนี้แป้งอยู่กูขอพี่ดอกแป้งอยู่เลี้ยเท่ากูจะจ้าเลยนี่เท่าปีไรเจ้พี่แป้งอยู่ก็เออเลยมีเลยนี่เจ้ากูจีบีดอกอะกูดิจะมาด่าเลยที่จะจ้าลงตีใจเลยสุดาไปเล่าๆพี่ตีแต่เลยเจ้าเลยพาพี่ออกมามาตีรูปยาแป้งอยู่ก็เจ้าเลยเท่าก็จะจ้าลงนี่กูอยู่พี่ดอกกูดิน้าสูอะไรโหลดิโมเอบีบานี่อะกูดิภาษากูนี่บ่าวมั้ยอะไรโหลပြောပြီးတော့ရှက်ကိုရှက်ကန်နဲ့ထွက်သွားတော့တာပဲဗျာကျုပ်လည်းရင်နေဖိုးသူဖက်သက်ကြီးဖြစ်ပြီးတော့ကြံခဲ့တာဗျာလေးလန်းနဲ့ခြေလန်းနေနဲ့ရွာလေးကိုပြန်လာရင်ရွာလေမက်ကစီဆန်ရှိကဖြတ်တော့တကြားလုံးလေးတွေကိုသွားတတိရတယ်ဒါနဲ့တကြားလုံးဝယ်မယ်ဆိုပြီးသွားတော့အဲ့ဒီတကြားလုံးကတလုံးတစ်ချက်နော်ဘာဗျာစေးကြည့်လိုက်တာဗျမဝယ်စားနိုင်မဝယ်စားနိုင်ပေါ့သူခင်နဲ့သူ့စေးတော့ပေးရမှာပေါ့ကျုပ်လည်းမဝယ်တော့ပါဘူးဗျတကြားလုံးဖြစ်ပြီးစေးကြည့်လိုက်တာဗျဥမာဒါကျုပ်ကိုပေးတာစေလုံးနီးပါးလောက်ရှိရဲ့ဗျဟုတ်ပါရဲ့ကျုပ်လည်းအခုမှတတိထားမိရောရင်ဥမာဒါကဘာလို့ကျုပ်ကိုတကြားလုံးနေပေးရလဲနောက်ပြီးရွာထိပ်မှာစောင့်မနေနဲ့အိမ်ပြန်တော့လို့ဘာဖြစ်လို့ပြောတာလဲဒါဆိုရင်ပန်းညိုအိမ်ကိုရောက်နေရဲဆိုတာသူကြိုသိနေရများလားဒီတကြားလုံးကြီးကိုလေပန်းညိုကိုပေးလိုက်ဖို့ဆိုတာကိုသူများကြိုတွက်ထားမိရလားဗျာတကယ်ပါဥပဒါကတော့ထူးဆန်းပြီးရင်ထူးဆန်းနေရမှာပဲဗျာမပန်းညိုကနောက်ပိုင်းရွာဝင်နေတိုင်းဒီပါလာရင်သူမလာတဲ့ရက်တွေဆိုရင်ကြုတ်တော့နေလို့မထိပါဘူးဗျာစားမဝင်တယ်လို့အိတ်မပြောတယ်လို့လိုပါပဲသူလာပြီဆိုရင်တော့ကြုတ်ပြောရင်ပန်းညိုရဲ့အမဲသားထင်ထားတဲ့ခံတောင်းထမ်းပြီးရွာရင်းကဆွေမျိုးအိမ်တွေကိုလိုက်ဆက်ပေးရတာကိုပြောရင်အခုဆိုပန်းညိုတယောက်အရင်ကလိုကြောင်စီစီမဟုတ်တော့ပါဘူးဗျာကြုံတဲ့စကားတွေပါပြီးပြောရင်ရည်ရည်မောမောနေတတ်ပြီဗျာကျုပ်ကလည်းသူနဲ့စကားပြောရင်ဟာတာလေးတွေထဲ့ထဲ့ပြောရင်ပန်းညိုရင်းနေအောင်ရင်ကျုပ်ရင်နဲ့ပျော်လိုက်ကြဗျာတခါတလေတော့လေပန်းညိုကသူ့ဘဝအကြောင်းတွေးမိလို့ထင်ပါရဲ့ဗျာမျက်နှာလေးကိုမှိုင်းလို့ဒီလိုချိန်ဆိုရင်ကျုပ်မနေတတ်တော့ဘူးဗျာကျုပ်ရင်နဲ့လည်းနေလို့မကောင်းဘူးပေါ့ရွာရင်းကလူတွေကလည်းကျုပ်နဲ့ပန်းညိုအကြောင်းကိုတီတိုတီတိုတွေပြောကုန်ကြပြီဗျာကျုပ်လည်းပြန်ကြတာတွေရှိပါရင်တရက်တော့အမေကကျုပ်ကိုခေါ်ပြောရင်အလက်ကောင်နေပန်းညိုချစ်နေရလားကျုပ်ဘာပြန်ဖြေရမှန်းမသိသေးခင်ပါပဲနေသူနဲ့တော့ဖြစ်ဘူးနော်ငါတော့လုံးဝသဘောမတူဘူး तू ကဈေးတယ်ဈေးတယ်ရမှာတော့မှအသားစိမ့်ငါးစိမ့်ကိုရွာရိုးကိုပေါက်လှဲ့ရောင်းနေတဲ့သူပြီးတော့မဟုတ်ဆိုးမကလေးတယောက်လည်းရှိသေးတယ်အဲ့ဘာဖြစ်လဲပြီပန်းညိုမှာကလေးရှိတာဘာဖြစ်တယ်လဲအိမ်တော်ကြခဲ့ဘူးလားဘာဖြစ်တယ်လဲဖြစ်တာပေါ့ဟဲ့ဒီရွာမှာအပြိုတွေတပုံကြီးပါအလက်ကောင်ရဲ့ဒီရွာကလူမကြရင်လဲပေတော်တို့တမ်းမီတို့မှာအပြိုတွေတပုံကြီးရှိတယ်အဲ့ဟိုမှာမင်းကဒီမုတ်ဆိုးမှာကလေးမိကိုဘာလို့တွားကြိုက်တယ်လဲဆိုတာတော့ငါမပြောတတ်ဘူးတော့ကျုပ်မသိဘူးမေအမေပြောတဲ့အပြောကြီးဆိုတာကိုကျုပ်ရင်းမကုန်တယ်လို့စိတ်လည်းမဝင်စားဘူးဒါပေမဲ့ပန်းညိုကိုတွင်းရင်ကျုပ်စိတ်ထဲတနာရင်သူ့ဘဝကိုတွင်းရင်ကျွန်တော်ပူတနာရင်သူ့ကိုကျွန်တော်ပျော်ရွှင်အောင်ထားခြင်းနဲ့မေသူ့ဘဝကိုကျွန်တော်ဖြည့်ဆည်းပေးခြင်းနဲ့ကြော်စက်လိုက်ကောင်အမဲသားနေမှာကတော့အလူလက်နဲ့ရွှေပန်းလိုက်ခြင်းပြီးခြင်းနဲ့လင်းသေးပြီးတော့ဘသူနဲ့ဘလို့နှိုက်ခဲမှန်းလဲသိအောင်မဘူးအခုနိုင်မဲ့နိုင်တော့လဲတကြီးသားလူပြိုနုနုထွတ်ထွတ်ကိုမှန်းကျင်သေးတယ်ငါတခါလေးပြောထားမယ်လက်ကမင်းကသူ့ကိုချစ်နေပြီမဲ
သူကမင်းကိုချစ်လို့မဟုတ်ဘူးသူလိုချင်တာငွေပဲပစ္စည်းဥစ္စာပဲဒါရီမတ်ခဲ့လို့မင်းနဲ့ပျော်ပြီးနေခဲ့တာဖြစ်မှာတော်ပါတော့မင်းအမေဆပီပန်းညိုကိုမတိုက်ခိုက်ပါနဲ့တော့ပန်းညိုကဒီလိုမဟုတ်ဘူးကျုပ်ကတော့ရှင်းနေပြီပန်းညိုကိုချစ်တယ်ပန်းညိုဘဝမှာလိုအပ်နေတဲ့ကွက်လက်တွေကိုကျုပ်ဝင်ပြီးတော့ဖြည့်ဆည်းပေးခြင်းနဲ့ဒီလောက်ပဲကျုပ်လေးပြောပြီးတော့အိမ်ထဲကနေထွက်ခဲ့တော့တယ်အမေကတော့ကျုပ်ကိုကြည့်ပြီးတအံ့တအောနဲ့ကြံခဲ့တာပေါ့ဗျာအချစ်ဆိုတာဘာလဲဥပါဒကျုပ်ဆမေးလိုက်တော့ကျုပ်ပြီးနားမှာရေနွေးထိုင်တောင်းနေတဲ့ဥပါဒတော်မှရေနွေးတီးမလို့ဖြစ်သွားတယ်ဗျာဒီနေ့ကပန်းညိုမလာတဲ့ရက်ကိုဗျာဒီတော့ကျုပ်လည်းလွန်လွန်ဆွေးဆွေးနဲ့ဥပါဒာနေတဲ့အိမ်ကလေးမှာတွားထိုင်ပြီးဆွေးနေတာပေါ့ဗျာမင်းကတော့လှုပ်ပြီးလက်ကောင်ရမှတ်ထားအချစ်ဆိုတာတတ်မှတ်မှုတတ်မှတ်မှုဆိုတာတဏှာပေါ့ကွာတနည်းပြောရရင်လောဘလို့လဲပြောလို့ရတယ်စာသူတယောက်ကပြောဘူးရင်လောဘတွေစုပြီးတော့အနေထိုင်လာတဲ့အခါအချစ်ဖြစ်သွားတတ်တယ်ကွာသူပြောတာမှန်တယ်ထင်တယ်ဗျာအခုလေကျုပ်ရင်ထဲမှာလောဘတမျိုးခံစားနေရတယ်ဥပါဒာကကျုပ်ကိုပြုံးပြပြနဲ့ကြည့်ရင်မင်းတို့ငါပြုံးမယ်လေးလေးပဲပြောမယ်လက်ကအခုရွာရင်းကလူတွေမင်းနဲ့ပန်းညုံတွေကိုတူတော်တူတော်ပြောနေကြတယ်နော်ဒီတော့ငါတစ်ခါလေးပြောထားတယ်မင်းနဲ့သူတွေကဘာမှမဆိုင်ဘူးမင်းသူနဲ့ဘာမှဖြစ်လို့မရအောင်ဘာကြီးပြောနေရလဲဥပါဒာရာငါမင်းစိတ်ကိုတီးပြီးသားပါကွာမင်းပန်းညိုကိုတန်ရောစေရှိနေရဘူးလေငါတီးရေဒါပေမဲ့မင်းပန်းညိုကိုချစ်လို့မရအောင်မင်းသူ့ကိုမချစ်ရဘူးလက်ကဥမာသာစကားကြတော့ကျုံနေဒေါသထွက်သွားတာပေါ့ဗျာကျုံစိတ်နဲ့ကျုံချစ်တာပဲဗျာဘာဖြစ်တယ်လဲဥမာသာကရေနွေးငှဲ့ရင်းနဲ့အချစ်ဆိုတာလောဘဆိုတာလိုချင်တဲ့သဘောကွာကိုလိုချင်တာကိုမရတော့ဒေါသဖြစ်တယ်ဒေါသတွေဖြစ်ပါများလာပြီးအနေထိုင်သွားတော့အမုန်းအဖြစ်ပြောင်းလဲသွားတတ်တယ်တကယ်တော့အမုန်းဆိုတာဒေါသတွေအနေထိုင်သွားလို့ဖြစ်တာကွာကျုပ်ကသူ့ကိုမုန်းရမှာလေမင်းငါ့ကိုမုန်းမယ်အခုတော့ငါ့ကိုဒေါသဖြစ်နေပြီမလားကွာမလေးစားမနဲ့လက်ကောင်ရငါပြောတာကိုနားထောင်စမ်းပါမင်းနဲ့သူနဲ့လုံးဝမဖြစ်ဘူးဘာဖြစ်နေလို့လဲဗျကျုပ်ကလူပြော तू ကကလေးတယောက်မီမုံဆိုးမှဖြစ်နေလို့လားဦးမသာကတပင်းချရင်ခေါင်းကိုခါလိုက်တယ်ဗျကျုပ်စိတ်ချင်းတော်တော်မကောင်းဘူးဗျကျုံမိမာရီကပန်းညိုနဲ့သဘောမတူတာကိုကျုပ်ဖြေသာပါပြီအခုတော့ကျုပ်ဦးလေးတယောက်လို့ချေရတဲ့ဦးမသာကပါပန်းညိုနဲ့မဖြေရဘူးလို့တားမြစ်တာခံလိုက်ရတော့ကျုပ်ရင်နဲ့တော်တော်နေလို့မကောင်းဘူးမင်းမသိသေးပါဘူးလက်ကောင်ရ။ဟောဒါနဲ့ငါတို့တခုဖမ်းကြရအောင်ဟေ။ဥမသာကစကားအဆက်ဆက်မရှိထပြောရေးဗျ။ဘယ်တခုဖမ်းမလဲ။မင်းတို့ငါတို့ပြောဦးရမလား။နွားပြကုန်းစီကို तू ကနွားတွေဆွဲဆွဲသွားပြီးရတယ်။ပြီးရင်ပေတော့ရောက်ကလူကြီးတယောက်လာလာယူသွားတယ်ဆိုတာကိုလေ။ကျုပ်လည်းခေါင်းငိတ်လိုက်တော့တယ်။အဲ့ဒီလူကမကောင်းတဲ့လူပဲကွာ။ငါထင်တော့သူ့ရဲ့စေခိုင်းမှုနဲ့ငတိုးကနွားရီကိုလက်ရင်လက်တလို့ခိုးတာပဲပြလောကမှာလည်းသူ့ပိုင်နေတဲ့သူရှိရဆိုတော့ငတိုးရဲ့နွားပြကိုပိုင်နေတဲ့ရောက်တော့မှခိုးလို့ရတာပေါ့ကွာခိုးပြီးတော့အဲ့ဒီလူကနွားကိုလာယူမင်းငတိုးကိုတော့အစာလေးပါလေးကျွေးတယ်ကျွေးမှာပေါ့ကွာဒီတော့ငါဆက်ပြီးဒီလိုအဖြစ်မခံနိုင်တော့ဘူးကွာကောင်းပါလေဥပါသာဒါဆိုရင်ဘာလုပ်ကြမလဲ။နွားတကောင်နဲ့မြားခေါ်ရမှာပေါ့ကွာ။မြားတာကဟုတ်ပါလေ။ဘယ်ကနွားကိုတုံးမလဲ။ဥမာလာကသူ့အိမ်ချင်းဘက်ကိုကြည်လိုက်ရင်ငါနွားတကောင်တုံးတာပေါ့ကွာ။ကျုပ်လေခေါင်းငိတ်လိုက်ပါတော့ရင်။ဒါဆိုဘယ်နေစမလဲ။ဥမာလာကစိတ်ထဲမှာတခုခုကိုရေရွတ်နေရင်ပြောနေရကြပါလေကွာဒီညနေပဲစကြမယ်အရင်ဆုံးငတိုးမသိအောင်လို့
Ngaro nuagu, nabia gongo, so lai mekwa. Patangi nyani sauna masuro. Tiluwa pija bao, dinya. Tamamo mnemi mnemi so so nuagu tajuma mekwa. Arika, ngaro samanya na bokwa. Kaunga bia, tazo jo dinya, eme bia na ulu pio nai dome. Uwa na ye si zengo chavi yo, luani ye si dao, pe yao dome mati ba ubia. Tilo ne, Nyani jau la kera bo. Uba na ka tuye shwe ni lo kore nwa ji zi gu twa bhi ro nwa mnya lo gu ji yin. Ke, shwe ni, nwa bhiya gong lo kore ni ya gu tan tan pa ma twa bhi ro. Uba sao ni, nga ro mna phiang piang la kome. Uba na ka chi rai ka jo gu lo pi lai ta ne shwe ni lo kore nwa ji ka chan ni ka ni ee lu lu ne twa twa lo ra bhe bhiya. Jauhnya, hari nuaji jauh bama lalu ramah sebu ni dia. Buat ni gua, si ni yang ngah sekarang kau kau nak ni mana? Uang ni ya perlu lebih ya nuah ni sekarang pujian ni hari dia. Hari ni am luau gua, ye ji agak roh dia ni dia jaga, apa yang ni dia tau? Tresan ni suruh ya tim dia ni gua. Tapi si ni alu mah, dah lu kenal ni ni ya sura, ni tau esii. Dato ye lu rega yo. Chok tha mi yo uva da ga chao hai ane. Lu re yo tu bo mieta tha ra gu piang khen sa mi bi yo. Mieta piang tha cha ta la uva da. Uva da ga gong kha lai de. Mieta tha ra gu ro khen sa mi ja bi me. Mieta piang tha ma tha ra ro mo ti cha uva. Papi lu re uva da. Lu re pini lu ba gua. Bila biar uba tengah, ini boleh terdahar ini biar. Ini kerana mempercayakan kini biar, tapi itu mau ini dia boleh. Jauh dari ini pun, jauh dari apa biar. Nyalah yang ni nampak mana? Tapi mem ini melu jangan lagi. Atau ia mah, banyak yang mana hari gubeh, mian ini biar. Mungkin ini biar terdahar ini macam mana, banyak yang tui ini biar. Banyak yang jauh ini mau biar. Piong pi pi ne ji ni ya. Nau do, jau a shi go da pi pi du da ro. Du ni na ha, do da ri ka ta na ri. Ma la ne, do a lu. Jau gu o to bi yo, du a le bi ya me bi ya. Jau le du ne me gu ko bi yo, a nao ga ni bi lai ga mo. Di chen ma ve jau du ni yao cha ga, mi yi ga, wong ga ne gwe ta da bi yo, chao ji da ku pi piong da ri bi ya. Jauhle, jauh di bawah kengah ni penuh okon ini je. Jauh jiran kah, jiran ni tu caya lebi. Lalu, luji dia cuan lah lebi. Cuan lah lebi tu ko cilai tu, uba dah ipi ni lebi. Uba dah kah jauh ko lenyo topi ya, main macam ciau. Main tu ko macam ciau leka. Cemawe, cemawe lebi. Jauh cah orang itu uba dah kah. Jauh ke depan dan orang ini jinih ya. Pemuda itu kelihatan amal juga, pahol ni bimbo. Lagak, hari tahu lah lekwa. Jauh ni paham apa biar orang kau mekah lagi. Uwan agak kau ini lekuk bayi biar paham lu lawan ni. Tiada bilaga, aku tua jadu. Uwan ane jauh ni jauh ni kau terkini ya. Jauh ni makan lo. Lūdhu shēnī bībō bīā. Jātēkā ūdīyōjī yē yāsāy nāma lūbāni bībō. ūdīyōjī gā sāyna gātachāngu pēnē bī. Tākērō, nābhyā gōnglō nēyāgu nyābhā tōyāra jāusī ājī bīā. Jōlē ūvādā yī pāne lūdhā mācāmāyō lāyē rā bīā. ūvādā gārō āshēgāni mībōngāmi tōhāni līyē. Mībōngsūrā gārō Pisco tamu go tepat champion hari, pownir kugu piala wa. Hari pownai go payau nai pipi, sini pipi, tato yo me. Bibari ga lidai dah tetaro, nyai nyara soye, tua yara, asing biya wobya. Wabya go na yau dani, jore ma, singe ne idua ne biya. Wabya go ma powni ne, chone pi powni ya, oo sai sai ne suro. Amau jangan ni apa biar.
စူးကြုံတော်ရင်ကိုလည်းတိုးရသေးတယ်ဗျာ။ဥပါဒါကတချို့ချို့နဲ့တူနွားကြီးကိုအတန်ပေးပြီးမဲ့အတန်မချားရတော့ဘူးပြော။နောက်တော့နွားချီရာတွေကိုတွေ့ပါရော။ဟာ။နောက်ခေါ်သွားပြီကွာ။ငါတို့နေနေနောက်ကျသွားပြီ။ဒါဆိုလေချီရာတိုင်းလိုက်ရုံပါဗျာ။ဥပါဒါလည်းကောင်းကြီးတယ်ဗျာ။ဒီလိုနဲ့နွားပြောက်ကုန်းသားကထွက်မယ်လို့တော့တရေငတိုးကိုတွေ့လိုက်တယ်။ဟဲ့ငတိုးမင်းဘယ်ပြန်လာလဲ။ငတိုးကမျက်လုံးပြူးသားနဲ့ကျုပ်တို့ကိုကြည့်တယ်။သွားပို့တာ။ဘယ်လိုသွားပို့တာလဲ။ငတိုးကတဏီယာကိုလက်ညှိုးထိုးပြရင်ဗျ။ဥပဒါကငတိုးကိုကြည့်ရင်ဒါဆိုရင်လေငေါနဲ့သူလိုက်ခဲ့ငတိုးရ။ငတိုးကခေါင်းတစ်ခါကနဲ့လိုက်လို့မရဘူး။လိုက်လို့မရဘူး။ငါကြောက်တယ်တัวငါ့ကိုတတ်လိုက်မယ်ငါကြောက်တယ်ကျုံ့ရဲ့ဥပဒါလည်းတယောက်မျက်နှာတယောက်ကြည့်လိုက်ကြတယ်ဥပဒါကမကြောက်ပါနဲ့ကွာငါရှိပါတယ်ကွာမင်းသာနေရပြအဲ့ဒီလူကိုငါတို့ကြည့်ရှင်းမယ်ဒီတော့မှငါတို့ကကြောက်ကြောက်လန့်လန့်နဲ့လိုက်လာတာပဲဗျငါတို့ကလမ်းလျှောက်ရင်တော့လေးဘက်တွားပြီးဂုံဂုံကြီးလျှောက်တာဗျကျုပ်တို့လေသူ့အနောက်ကနေဆက်လိုက်လာခဲ့တာပေါ့လမ်းကတော့ပေတော့ရွာသွားတဲ့လမ်းအတိုင်းပဲဗျဒါပေမဲ့ပေတော့ရွာဘက်ကိုမကွေဘဲနဲ့အင်းတိုင်းတောကြီးရဲ့ကိုဆင်းသွားပါရောအင်းတိုင်းတောဆိုတာတောအုပ်တစ်ခုပဲဗျအရိကနေဆက်သွားရင်တတော်ကျိုးဝိုင်းနေတဲ့တောင်တန်းနေဘက်ကိုရောက်တယ်လို့ပြောတယ်ကျုပ်တို့တော့တခါမှမသွားဘူးပါဘူးဗျတော်ရင်ရောက်တော့တပ်ပင်ကြီးတွေကကြောက်စရာကြီးဗျာတချို့တပ်ပင်ပင်စီကြီးတွေမှာဆိုရင်မျက်နှာကြီးတွေနေဗျာဒါတွေမကဘဲတပ်ပင်ကြီးတွေကကျုပ်တို့ကိုငုံကြည့်ပြီးတော့ခြောက်ကက်ကက်အတန်ကြီးနေရေမောနေကြသေးအောင်မသိရင်တတော်လုံးကအတန်ဝင်နေသလိုပဲခြုံမုတ်တွေကလည်းတလုံးလုံးနဲ့ပိတ်တော်တွေမှပုံစံအစုံပဲဗျာတော်ရင်အတော်သွားပြီးတော့ရှုံမြောင်လေးတစ်ခုတွေကိုဆင်းလာနေဗျာအရိအောင်မှာတော့တချွင်ချွင်နဲ့အတန်ကိုကြားရတယ်အရိတန်ကြားရတဲ့တောအုပ်တွေကနာနာဘဝတွေအကုန်လုံးအတန်ကြားတဲ့နေရာကိုတိုးဝေပြီးတွားကြတာပေါ့ဗျာကျုပ်တို့ပခုံးနေရောင်အတင်းဝင်တိုက်ပြီးတော့အလူအရက်တွားကြတာဗျာရှိုးမြောင်လေးရဲ့အောက်ခြေမှာစမ်းကြောတစ်ခုရှိခဲ့ရေကနည်းနည်းလေးပဲကျန်တော့တာပေါ့ဗျာအရိစမ်းကြောရဲ့တဲရီထုံးနေတဲ့တောင်ကုန်းပေါ်မှာနွားဤတကောင်ကဘေးဆောင်ကြီးအိတ်နေတယ်ဗျနွားဤနားမှာတော့လူတယောက်ကစီမီးခွက်တစ်ခုထုံးပြီးဓာတ်ထိုင်သွေးနေတယ်မင်းတို့ရိစားရမဲကွာနွားကိုတီချာကြည့်တော့ဥမသာရဲ့နွားဤဗျာတီတာကတော့တီနေပြီဗျာအဲ့ဒီလူကြီးကအဖြူရောင်ခေါင်းပေါင်းကြီးကိုပေါင်းထားပြီးနောက်တော့နွားပေါင်းကြီးကိုဆွဲဖြဲယူပြီးတော့စနေရောမော်တင်ပြီးခုတ်ဖြတ်တယ်ဗျနွားခွားရီနဲ့အယိုးရီကိုဖြတ်တောက်လိုက်ပြီးတော့တဲတောင်ပြင်ပေါ်ကိုလှမ်းပြစ်ထလိုက်တယ်စားကြစဲအဲဒီလိုပြစ်လိုက်တာနဲ့နာနာဘဝတွေကအလူအရက်ပြေးသွားပြီးတော့ကောက်စားကြတာပဲဗျဒီလူကြီးကနာနာဘဝတွေလူရက်နေတာကိုကြည်ရင်ရေမောနေသေးတယ်ဗျလူကြနော်လောကကြီးမှာသူများစီကလူနိုင်ရက်နိုင်တဲ့ကောင်မှပိုက်ရတာကွာအဲဒီလူကြီးကပြောလေပြောအမဲရွတ်တွေကိုလှီးဖြက်ပြီးလွှင့်လွှင့်ပြစ်တာပေါ့ဗျာဒါနာဝရီကလည်းလူကြရဲ့ကြားနေပေါ့ဒါပေမဲ့ဒီလူကြီးကလှုပ်တာကင်တာတော့တိတ်ကျွမ်းကျင်နေဗျာအမဲပေါင်တစ်ချောင်းကိုကင်တာခဏလေးပဲဗျာနောက်တော့အသားရဲတွေကိုတောင်းကြီးတစ်လုံးနဲ့ထည့်တယ်ပြီးတော့နောက်တပောင်ကိုထပ်ဆွဲလိုက်တယ်အသားရီဖြန်နေရင်တစ်ခါတစ်ခါလဲအသားစိမ့်တွေကိုလှီးပြီးတော့သူ့ပစက်ထဲကိုပြစ်ပြစ်ထည့်ပြီးဝါးစားသည်ရေဗျကျုပ်ဖြင့်ဒီလူကြီးကိုကြည်ရင်တကောလုံးကြက်သိန်းနေထနေတာပြောမနေပါနဲ့တော့ဗျနာနာဘွားတချို့ကတော့အသားလူမရလို့အဲ့ဒီလူကြီးသားကိုကက်လာရေဗျအဲ့ဒီလူကြီးကဓာတ်နဲ့ရွယ်ပြီးတော့အကောင်နေအားစီရလာမလို့ကြနေနော်
လူရင်မင်းတို့ပြီမမဲ့အဲ့လိုဓာချင်းကျင်းလိုက်တာနဲ့နာနာဘဝတွေကအနောက်ကိုစုပ်သွားတာပဲဟုတ်ကောရလိုက်စမ်းဘဝလာရေးရအဲ့ဒီလူကြီးအရှင်မခါထောက်ပြီးတွန့်ရက်တယ်ဗျကျုပ်ကတော့မခေါ်သွားဘူးကျုပ်ကတော့တစ်ပင်ပဲတစ်ခုကနေကြည့်နေတာဟုတ်ဘဝလာကိုအဲ့ဒီလူကြီးကမောကြည့်ရဲ့ဗျနာနာဘဝကငါကြွေးရဟုစားငါစီရလာလို့ရင်ပြေးမယ်နော်ပြောနေရင်းနဲ့တားလီတားကြီးကိုထောင်ပြတယ်ဗျ။ဥပဒါကရေမောလိုက်ပြီးအောင်မငါများနာနာဘဝရဲ့နင်းနာနာနာဘဝကောင်ဟဲ့ဥပဒါကလက်ညှိုးထိုးပြီးပြောလိုက်တော့ဒီလူကြီးကချက်ချင်းမျက်နှာကြီးတွေပွတ်တဲ့လက်ကြီးတွေတုပ်လာပြီးတော့လူဝါကြီးတယောက်လိုဖြစ်သွားတယ်ဗျ။သူ့ပိုက်ကြီးကပွင့်နေပြီးတော့ဥရေကလည်းအခွေလိုက်ထွက်ကြနေသေးတယ်ပိုက်ခဲကနေလေလောက်တီရွာစီရွာစီနဲ့တွားနေတာပဲဗျာဘူပါသားကြီးကိုကြည်ပြီးတော့အတန်စိုးကြီးနဲ့အော်ဟစ်လိုက်တယ်ဗျာမင်းကလူလားလူဆိုရင်တော့အမဲဖြတ်ပြရမှာပေါ့ဘူပါသားကိုတားလီတားနဲ့လှမ်းခုတ်တာဗျာဒါပေမဲ့ဘူပါသားခေါင်းအနားအရောက်မှာဓာကတုံငနဲ့လေးပေါ်မှာရက်တန့်သွားတယ်ဥပဒါကအဲ့ဒီဓားဘောကိုလက်နဲ့တောက်ထလိုက်တော့ဓားကြီးတစ်ခုလုံးကမှန်ကွဲထွက်သွားသလိုတစားစီကွဲထွက်သွားတာပဲဗျာဒီတော့ဒီကောင်ကြီးကအတန်ဘေးကြီးနဲ့អော်ရင်းပြီးတော့လေပြင်းပြင်းတစ်ချက်ရှူသွင်းလိုက်ပြီးဘူဘုတ်ဆိုပြီးတော့လေတစ်ချက်လဲလိုက်တာပဲဗျာလေလဲလိုက်တော့အပုံနဲ့ကြီးတွေကထောင်းကနေထွက်လာတာပြောမနေပါနဲ့တော့ဗျာသူတို့နားမှာအသားလူစားနေတဲ့နာနာဘဝတွေကိုတော့မှကိုနေတဲ့စီကိုထွက်ပြေးကြတာပြောဥပဒါလေးနှကောင်းကိုလက်နဲ့ချောင်းနဲ့ညစ်ပြီးပိတ်ထားရင်သူတို့ညစ်ပတ်တဲ့ကောင်ပဲဥပဒါကလက်နဲ့တွန်းထုတ်လိုက်တော့ဒီကောင်ကြီးအနောက်ကိုပြေးနေစေလောက်လင်းထွက်သွားသေးတယ်ဗျအားတော့မလျှော့ဘူးနော်ဥပဒါကိုအမိအယပြန်လှုပ်သေးတာဒါပေမဲ့ဥပဒါကိုတစ်ချက်တောင်မထိပါဘူးဗျတော်တော်ကြာကြာတိုက်ခိုက်ပြီးတော့ဒီကောင်ကြီးတစ်ချက်ငြိမ်ရသွားတယ်ဗျာအရင်ဘွားကမကောင်းတာတွေလှုပ်ခဲလို့အခုလိုဖြစ်နေတာဟုတ်လားကံဝေကမရနိုင်နေဘူးလားတတို့ရဲ့ဒီကောင်ကြီးကငြိမ်ကြသွားတယ်ဗျာနောက်တော့လူတယောက်ဖြစ်ပြန်လေပြောင်းလဲသွားတယ်ဥပဒါကလက်ညှိုးနဲ့ထိုးထားပြီးတော့သူ့ကိုဖိညစ်နေတာပေါ့ဗျာမင်းမောင်မင်းတည်ပြီးတော့တောင်းမယ်စမ်းတောင်းမဲ့ပါတယ်ကျုပ်တောင်းမဲ့ပါတယ်ဆရာကြီးရဲ့ပြောလဲမင်းဘာကြောင့်နွားတွေကိုခိုးနေရလဲဒီလူကြီးကဘာမှမပြောဘင်းခေါင်းတစ်ခါကလဲတစ်ခါကလှုပ်နေတယ်ဗျနောက်တော့ဥပဒါကြီးကိုအနာကပ်ဖို့ခေါ်ရင်းဥပဒါကြီးလည်းအနာကပ်သွားရောသူတို့နှစ်ယောက်တစ်ခုခုကိုတိုးတိုးလေးပြောတယ်ဗျဥပဒါကြီးရောမှသူပြောတာကြားပြီးရောထိန်ရသွားတယ်ကဲချောပြီမင်းငယ်လေးကိုပြစမ်းအဲ့လူကြီးကခေါင်းမောင်းကိုဖြေးလိုက်တယ်ဗျငယ်ထိန်မှာအလေးရောင်တွေထွက်နေတဲ့ဝါလုံးပုံစံတစ်ခုရှိရဲ့ဥပဒါကအဲ့ဒီဝါလုံးပုံစံကိုလက်ညှိုးနဲ့ထိပြီးတော့ကြက်ချီခဲပုံစံရေးဆွဲလိုက်တယ်ဗျပြီးရနဲ့မန်တန်တစ်ခုရေးပြီးတော့ငယ်လေးကိုလက်နဲ့ပုတ်ချလိုက်တော့အဲ့ဒီလူကြီးပါးစပ်ကြီးဖြေးကောင်းအော်ဟင်ရင်းနဲ့တပြေးပြေးမြေမုံနေဖြစ်ပြီးပျောက်ွယ်သွားရတာပဲဗျာသူပျောက်သွားတာနဲ့တောကြီးတစ်ခုလုံးတိတ်ဆိတ်သွားတယ်ဗျာဖြက်လက်စနွားကြီးနဲ့အမဲသားတောင်းကြီးကတော့ကြံခဲ့တာပေါ့ဗျာကျုံလဲဒီတော့မှဥပဒါစီကိုပြေးထွက်သွားလိုက်ပြီယင်ဥပဒါပြီးသွားပြီလားဥပဒါကလက်နှစ်ဖက်ကိုပုတ်ကဖုံခါရင်တရံတော့အေးသွားပြီဟေနောက်တရံပဲကြံတော့တယ်ဗျာနောက်တကောင်ရှိသေးရဲ့လားမဟုတ်ဘူးကွာဒီလူကြီးကအရင်ဘွားကတားတဲ့သမားကြီးဖြစ်ခဲ့တဲ့သူသူတည်သွားတော့မှသူ့ကိုဆက်ပြီးတော့ခိုင်းစားတာခံနေရတာတော်တော်ရုံမာနေသူပဲဗျာဘသူကများဒီလိုခိုင်းစားပါလိမ့်တော့ဦးမနာကမိုးဘောကိုမော့ကြည့်ရင်းနဲ့ဒီနေရာပဲစောင့်နေရအောင်သိမ့်မကြခင်လာတော့မှာကွာ
အချိန်ကြီးဘလောက်ကြာလို့ကြာလိုက်တယ်မသိဘူးဗျာတော်ကြီးရဲ့မှာကျုပ်တို့နှစ်ယောက်ထင်းရင်ပန်ဝင်းကြီးတခုလုံးတိတ်ဆိတ်နေရမြောင်းအကြတန်တော့မကြားရဘူးဗျာနောက်တော့မကြားပါဘူးမိလုံးနေနေကြီးတခုကလူအရက်မြေလောက်ကနေပြီးတော့နေကြီးမြေကြီးနဲ့လာနေရဲ့ဗျာကျုပ်လေးပြေးပုံးမဲ့လှုပ်တော့ဥပဒါကကျုပ်ပခုံးကိုလက်နဲ့ကင်ထားတယ်မင်းမရှိနေဘူးလို့တယ်ဒီလူကမင်းနဲ့တွေ့ဖို့လိုတဲ့လူကနောက်တော့အမောင်နေကနေမိန်းလေးတယောက်ကရှောက်လာတယ်မောင်နေဆိုတော့မတဲခွဲဘူးပေါ့ဗျာအဲ့ဒီမိန်းလေးရဲ့ခေါင်းကအနီရောင်ကြီးလင်းသွားလိုက်မှိန်သွားလိုက်နဲ့ဖြစ်လို့ဗျာအနားရောက်တော့အဲ့ဒီမိန်းလေးကဥပဒါနဲ့ကျုံနေကိုအထူးစမ်းတပွဲကြည့်တယ်ပန်းညူကျုံတဲ့သူ့ကိုကြည့်ပြီးရေရွတ်လိုက်မိရော်တယ်ဗျာကျုပ်မြင်းလေးကကိုယုံတော့မယုံနိုင်ဘူးပန်းညူကလှည့်ပြေးမဲ့အလုံးမှာဥပဒါလှမ်းပြီးတော့ရစမ်းနေလှည့်ပြေးမကြံနဲ့တော့ဒီတော့ပန်းညူလေးရက်သွားတော့ရင်ကျုပ်ကတော့မယုံနိုင်သေးဘူးဗျာပန်းညူဒီကိုဘာလာလောက်တာလဲကိုလေးရရောဘာလာလောက်တာလဲဥပဒါကဂျားလေးကနေဝင်ပြီးတော့လက်ကောင်ရမင်းကကြားတကောင်လုံးရှိမှရှောင်းနေရကိုချီရလိုက်ရှာခြင်းနေသေးရလားကွာမင်းရဲ့ပန်းညူကစုံးပါကွာဗျာကျုပ်နားကိုတော့ကျုပ်မယုံကြည်ဘူးဗျာကျုပ်လည်းပန်းညူဘက်ကိုကြည့်ပြီးပန်းညူတကယ်ပြောရလားဥပဒါပြောတာတွေကအမှန်နေပဲလားပန်းညူကခေါင်းကလေးငုတ်ပြီးတော့အตาငိမ့်ပြရှာတယ်ဗျာဆုံးမရင်ဘယ်ကပါမလဲကွာစိတ်တက်ကလည်းအောက်တန်းကြသည်လေခုနကတာတာသမားကြီးကသူ့အဖေရောသူ့အဖေကတသက်လုံးအသားတက်တဲ့အလုံးနဲ့အသက်မွေးလာခဲ့တဲ့ဗဒုံးကြီးပဲကွာပန်းညိုကလုံမစားကြိုင်မစားခြင်းလို့တည်သွားတဲ့အဖေကိုတော့ဖမ်းထားပြီးတော့သူများနွားတွေကိုခိုးခိုးပြီးတက်ခိုင်းနေတာပေါ့ကွာပန်းညိုကငုံနေရဲ့ဗျာမေမဲစင်းသားကြီးစမ်းပါကွာအမေသားလက်လက်ဆက်ဆက်နေတိုင်းရတယ်ဆိုတော့ဘေးကရနေတာဖြစ်မလဲကွာပန်းညိုလှုပ်ရက်တွေကိုပေတော့ရွာကလူတွေရိတ်စားမိသွားလို့သူကငါတို့ရွာကိုလာပြီးတော့စကြအစ်တရှာတာပဲအဲဒီမှာမင်းနဲ့တွေ့တယ်မင်းနဲ့ခင်မင်းအောင်ပေါင်းသင်းပြီးတော့မင်းကိုအတုံးချနေခဲ့တာပဲလက်ကောင်ကျုပ်ကောင်းကိုတွေ့ရင်ခါရင်မယုံဥပဒါပြောတာတွေကိုကျုပ်မယုံဘူးပန်းညိုသူပြောတာတွေကတကယ်ပဲလားသူကပန်းညိုဝန်ပြောစမ်းပါပန်းညိုကငိုယိုရင်းနဲ့သူပြောတာတွေကအမှန်နေပါကျုပ်လည်းစိတ်မထိန်နိုင်တော့ပဲပန်းညိုနားကိုတိုးကပ်သွားလိုက်တယ်ပန်းညိုရဲ့လက်မောင်းတွေကိုလက်နဲ့ညှစ်ကင်ပြီးတော့ကျန်တော်ကြီးမှန်တာဘာမှဖြစ်ဘူးပန်းညိုတခုတော့မှားတယ်မလားအဲ့ဒါကတော့ကျုပ်ကပန်းညိုတကယ်ချစ်ခဲ့တာမဟုတ်ဘူးလားပန်းညိုမညာပါနဲ့ပန်းညိုကိုကိုကိုမညာစမ်းပါနဲ့ပန်းညိုကစုံအားနေနေတယ်ကျုပ်ကတော့မညာဘူးကျုပ်ပန်းညိုကိုချစ်တယ်ကျုပ်ပန်းညိုကိုတကယ်အချစ်စင်နဲ့ချစ်ခဲ့တယ်ဒီတော့ပန်းညိုကစုံမကလို့ဘာပဲဖြစ်ဖြစ်ကျုပ်မကြောက်ဘူးကျုပ်ပန်းညိုကိုလက်ထပ်ယူမယ်ဒီတော့မှပန်းညိုကကျုပ်ကိုမောကြည့်ရင်းနဲ့မဖြစ်ဘူးကိုလေပန်းညိုကရှုံးချက်နဲ့ဆုံးမနောက်ပြီးမုတ်ဆိုးမှကလေးတယောက်အမိပါဒီတော့ပန်းညိုနဲ့အကိုလေးဟာဘတော်မှမဆုံးနိုင်ဘူးအကိုလေးရပါလေပန်းညိုပန်းညိုဘာပဲဖြစ်နေဖြစ်နေရတယ်ပန်းညိုကိုခွင့်လွတ်တယ်ပန်းညိုရှေ့လျှောက်မကောင်းတာတွေမလုပ်တော့ဘူးဆိုရင်ကိုရပြီဒီအချိန်မှာပန်းညိုကကျုပ်ရင်ဘက်ကိုတွန်းထက်လိုက်သေးဗျကျုပ်လည်းအနောက်ကိုလင်းထွက်သွားပြီးတဲတောင်ကုန်ပေါ်လဲကျသွားတာပေါ့ပန်းညိုကတုံနှဖူးကိုသူလက်နဲ့ထိလိုက်တယ်သူ့လက်ချောင်းတွေကလည်းတစ်ချက်လင်းထွက်သွားတယ်ဗျဥဝါတာကအရှိကိုခြေတလန်းတက်ပြီးတော့ခလေးမမလုံနဲ့ဥဝါတာအော်ပြီးမှနောက်ကျသွားပြီဗျပန်းညိုက
苏苏娃娃的车奥比奥就到雷家那里。就来一边差不多班牛看到哥哥告别来的。班牛班牛阿古里班牛阿古里哟。班牛的要表演送人的塞住家到那边边。就因拍的着的头头呢包括的路片里那边。哥哥过来把一片路片里面给我们逼到马路边。我把那个就拿过蓝小蓝衣呢就把空口站内抱来找人。就面楼内吗爸妈没面压着无边。雷要你们面压着人。比如就面口里雷的那边哦面楼里啊都要留留没家多少人边。雷压着家里没边。啊哭一拜就你压着我高无边。谁天嘛乱睡的楼楼见你个地。我那一家人地给上呢不得比就给爸妈妈不要了吗就连什么对要不如先杀他人。原本嘛我一场你的就问他我我把他看上了人一边。班主任不应该亲理我们慢慢摸摸难受呀你们哪来搞呀。班委员不应该不应该追加多少位他们没而一般我塞开的路卡了。白龙啊背面的半个里所谓啊没压你这边嘛啦。后半夜有话啦。半夜住哪里啊可无话他标的了没有就一年嘛不用要绝不能多给点半夜都不用留话呗。无话他高的时候你也比较。当然来讲你可以穿不拿路啊。白咱们路那边俺哪里够米的啊可是的高没戏了。都把妈有啥呀对象不会他刚那么没家不管啊跑没得的所谓的大家我会穿不拉路我要不要我的朋友会吗我要那个刚看一年不不管我要说比没我要刚我说说是的没一点我没一点我看一看我看一看我说是没有我要我有四只超人拉拉每天拿手肉抓在那边拿几枚瓜。古寨家对着你喂了不哭诉奶奶比比手肉拿来比你喊你多呗。我把他端言就来来看没有来前来来过。但没没人要看没见到肌肉呢就来一边比比要阿皮肉呢带没拿不呗。阿皮肉就不要拿过拿套言。屁呀咯打死也没事吧哇。那边没来我把他一起下来那边家里变大哇。那边来说啦都多嘛没等一个屋的哇。啊西班牙舞蹈那种嘛那边你为要路比更古比要签到多少了那边家里变大没哇。屁呀表比要啊没有三级的一边。啊没家里高的年纪吧呗。就来打架不是吧我找我把他那时候来谁下来吧那个你也别标的路那边呀变成哈那是呀撇掉了沙漠道夫嘛不要我吧那边要我要弄没说了谁话撇打吧打那边就可以抓不啊地撇多少人抓马家呢可微微嘛后把我呀就都那个原来是吗原来是那边暖高暖了来几步吧。不要在这一点我也有目标。就连随便路边家说不要来步收片来干嘛呗。但没提醒啊听到那么漂亮的目标。把路来说了就得他妈的卡妈睡得嘛够不的啊偏山里呢对个亚路没标。班牛班牛干了我把他一标给的路就因为嘛不能为追加多给别人而一般也人能力后啊没啊没家里面心里啊搬得不会没表。不得表表啊古典上比给人生来了要是要告诉一大他的手里的五八大年心里啊搬得不会说人生来了电视比给他会批判的。这个电话电视比给人生来了不得了在你的门路没有你妈的表。然后你拿一点嘛来这种人也签了一个人
Dì lò mìò sì mì zà xìa gàu nè sà lăng lì rì gò, tì nsà bì dò mà bì phì bò rì. Nà xì bì gè già rì, bì dà tù dì ào chì gò nè, a tù mì chì zù nì xì bò rì gà. Dì nì sà lăng lì gò tì nsà bì gè dù gà rò, chà nà kù kà mì phì bò rì khám yà.